ာလည်းပဲဖယားသခင်ရဲ့နှုတ်ကပတ်တော်ထဲကနေပြီးတော့နိုင်ငံအတွက်ဘလိုမျိုးဆုတောင်းပေးရမလဲဆိုတဲ့အရာကိုကျမအနေနဲ့ဝင်ခသွားချင်တာဖြစ်တယ်။ဒီကာလအတွက်ဖယားသခင်နားလေစေခြင်းနဲ့သင်ငန်းစာတစ်ခုဖြစ်လိမ့်မယ်လို့ကျမအထူးပဲယုံကြည်ရဲ့။ဒါကြောင့်မလို့ကျမတို့အတူတကွနှုတ်ကပတ်တော်ထဲကနေကြည့်ရှုသွားရအောင်ပထမဦးဆုံးကျမနဲ့အတူတစ်တစ်အခန်းကြီး2အငယ်1ကနေ4ကိုအတူတကွဖတ်ကြည့်ရအောင်ဖတ်ကြည့်မယ်1 2 3ငါတို့သည်ဖယားဝတ်နိုင်မွေလျောခြင်းလျှောက်ပတ်စွာကြင့်ချင်းအမျိုးမျိုးကိုပြုတ်၍ညီဝတ်စိတ်ညံစွာနေရမည်အကြောင်းရှင်မင်းမှဆ၍မင်းအားလာရှိသောသူအပေါင်းတို့နှင့်လူအမျိုးမျိုးတို့အဖို့ဆုတောင်းပတနာပြုခြင်းမေတ္တာပို့ခြင်းကျေးဇူးတော်ကိုချီးမွမ်းခြင်းကိုရှေးဦးစွာပြုစေခြင်းဟာငါတိုက်တွန်းသွေးဆောင်၏အကြောင်းမူကားထိုတို့သောအမှုသည်ကောင်းသောအမှုဖြစ်၏ငါတို့ကိုကယ်တင်တော်မူသောအရှင်ဖျားသခင်နှစ်သက်တော်မူသောအမှုလည်းဖြစ်၏လူအပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်၍တမာတရားကိုသိစေခြင်းဟာဖျားသခင်အလိုတော်ရှိ၏အာမင်ဒီကျမ်းစာမှာကြည့်မယ်ဆိုရင်ယုံကြည်သူတွေကိုဖျားသခင်ကဆုတောင်းဖို့ရန်အတွက်ဖိတ်ခေါ်ထားတဲ့အရာမြင်ရတယ်ဘယ်ရတဲ့ဆုတောင်းပေးရမလဲအသင်းတော်အတွက်ဆုတောင်းပါ သင်းဟူစရာအတွက်ဆုတောင်းပါ ပရိုဖက်အတွက်ဆုတောင်းပါ အပေါစတယ်အတွက်ဆုတောင်းပါလို့ရေးထားတာမဟုတ်ဘဲနဲ့ဒီမှာရှင်မြေမဆ၍မင်းအာနာရှိသောသူအပေါင်းတို့အတွက်ဆုတောင်းပါလို့တိတိကျကျဖော်ပြထားတာမြင်တွေ့ရဒီလိုပြောလို့အမှုတော်ဆောင်တွေအတွက်ဆုမတောင်းပါဘူးလို့ကျွန်မမစိုးလို့ခြင်းမူဆုတောင်းဖို့ရန်အတွက်လည်းပြောထားတဲ့အချိန်ရှိပါတယ်ဒါပေမဲ့ဒီနေရာမှာတော့တီးတန့်ဘုရားသခင်ကမင်းအာနာအတွက်ဆုတောင်းပါပြောထားတယ်ဘာကြောင့်လဲအပေါ်မှာဆူတောင်းတဲ့အခါမှာရရှိမဲ့အကျိုးကျေးဇူးကိုမြင်တွေ့ရတာဖြစ်တယ်။ဖျားဝတ်နိုင်မွေလျောခြင်းလျှောက်ပတ်စွာကြင့်ခြင်းအမျိုးမျိုးကိုပြုတ်၍ငြိမ်ဝတ်စိတ်ညံစွာနေရမည်ကြောင့်။တဘောကတော့မိတ်ဆွေငြိမ်ငြိမ်ဝတ်ဝတ်နဲ့ဘဝကိုဖျက်ဆီးခြင်းနဲ့ဆိုရင်လျှောက်ပတ်တဲ့အတ္တတာဟုတ်လားကောင်းမြတ်တဲ့အတ္တတာမှာဖျက်ဆီးခြင်းနဲ့ဆိုရင်ဖျားရဲ့ဝတ်မှာမွေလျောပြီးတော့တကယ်ဖျားသခင်နဲ့ပို့ပြီးနီးကပ်တဲ့အတ္တတာထဲမှာကျမတို့သွာလာခြင်းနဲ့ဆိုရင်ကိုယ့်ရဲ့နိုင်ငံတော်အစိုးရတွေခေါင်းဆောင်တွေအတွက်အထူးပဲဆုတောင်းပေးဖို့လိုတယ်ဆိုတာကိုမြင်တွေ့ရတယ်။ကျမတို့အခုချိန်မှာဆိုလဲအားလုံးလည်းဒီအရာကိုလက်တွေ့ခံစားနေရကြလိမ့်မယ်လို့ကျမယုံကြည်ရဲ့။ကစင်ကလေးရားတွေဖြစ်တဲ့အခါမှာဘယ်သူမှငြိမ်ငြိမ်ဝုန်းဝုန်းမနေနိုင်တော့အဲ့တော့အရင်တုန်းကတော့ကိုထင်ထားတာကငါအဆင်ပြေနေပြီးတာပဲငါမိသားစုအဆင်ပြေနေပြီးတာပဲလို့ထင်ထားပေမဲ့ကျမတို့နိုင်ငံတော်ခေါင်းဆောင်တွေအထဲမှာအထီးကယုံတွေဖြစ်တဲ့ခါမှာတော့၎င်းရှုတ်ထွေးမှုတွေဖြစ်တဲ့ခါမှာတော့၎င်းကျမတို့အားလုံးရဲ့ငြိဝတ်ခြင်းလေးပဲဆုံရှုံရတယ်ဆိုတာကျမတို့မြင်ရတယ်။ဒါကြောင့်မို့လို့ကျမတို့ဒီဆူတောင်းပေးဖို့ရန်တော့လိုအပ်တယ်။ကျမတို့ရဲ့ government အတွက်အုပ်ချုပ်တဲ့ခေါင်းဆောင်တွေအတွက်ကျမတို့ဆူတောင်းပေးဖို့ရန်တော့သိက္ကိုအရေးကြီးရယ်။ကောင်းမွန်တဲ့မင်းအာနာစကားဖျားသခင်ရဲ့အလိုတော်ဖြစ်ပါတယ်လူချို့တွေကဖျားသခင်ကဒါတွေအရေးမကြီးပါဘူးငါတို့ဆုတောင်းတဲ့အခါမှာဝိညာဉ်ကြီးရနေဆိုင်တဲ့အရာတွေပဲဆုတောင်းရအောင်နိုးထောင်မှုဖြစ်ဖို့ပဲဆုတောင်းမှာမင်းအာနာနဲ့ပတ်သက်ပြီးတော့ဒါတွေအတွက်ဆုတောင်းပေးဖို့အဲ့လောက်အရေးကြီးရဲ့မထင်တဲ့လူတွေလည်းရှိရဲ့ဒါပေမဲ့ဒီကျမ်းစာမှာကြည့်ကြည့်မယ်ဆိုရင်ဖျားသခင်ကကောင်းမွန်တဲ့မင်းအာနာနိုင်ငံတွေမှာရှိဖို့ရန်အတွက်အလိုရှိရဲ့ဆိုတာကိုကျမတို့မြင်ရဆူတောင်းဖို့ရန်အတွက်ပြောကလေးကဖယားသခင်ကအလိုတော်ရှိလို့ဟုတ်လားမဟုတ်ဘူးလားညီကောင်မတို့ဖယားသခင်ကသူ့အလိုမရှိတဲ့အရာတစ်ခုသူ့ပေးဖို့အစီအစဉ်မရှိတဲ့အရာတစ်ခုကိုဘာကြောင့်မလို့တောင်းခိုင်းရမှာလဲဆူတောင်းနေဆိုတာကဒါဘာသာရေးဝတ်ထုံးစံတစ်ခုတည်းမဟုတ်ပါဘူးဖယားကိုယ်တိုင်ကမိတ်ဆွေကိုပေးခြင်းလို့တောင်းခိုင်းတဲ့အရာဖြစ်ပါတယ်အဲ့တော့ကျမတို့သိဖို့လိုအပ်တယ်ဖယားသခင်ကကောင်းမွန်တဲ့မင်းအာနာကိုကျမတို့ကိုပေးခြင်းနဲ့ကျမတို့နိုင်ငံကိုပေးခြင်းနဲ့ကမ္ဘာနိုင်ငံအသီးသီးကိုပေးခြင်းနဲ့ဒါဖယားသခင်ရဲ့အလိုတော်ဖယားသခင်ရဲ့နှလုံးသားဖြစ်တယ်ဆိုတော့ကျမတို့နားလည်ဖို့လိုအပ်တယ်အာမင်အဲ့တော့ကျမတို့ကောင်းမွန်တဲ့မင်းအနာဘာကြောင့်မလို့ဖယားကနိုင်ငံတွေကိုပေးခြင်းဒါလေဖယားရဲ့ရည်ရွယ်ချက်ကဘာကြောင့်မလို့လဲဘာကြောင့်တို့ကိုဆူတောင်းပေးဖို့ကအရေးကြီးတဲ့ခန္ဓာမှာပါဝင်ရတာလေဆိုရင်ကျမတို့အနောက်မှာကြည့်မယ်ဆိုမြင်တွေ့ရတယ်အပေါ်မှာလည်းခုနကကျမတို့ဖတ်ပြီးပြီးငြိမ်ဝတ်စွာနေနိုင်မည့်အကြောင်းဟုတ်လားလျှောက်ပတ်စွာအသက်ရှင်နိုင်မည့်အကြောင်းဖယားဝန်နိုင်မွေးလျောနိုင်မည့်အကြောင်းအဲ့ဒီအပြင်အနောက်မှာဆက်ဖတ်ကြည့်မယ်ဆိုရင်လည်းကျမတို့မြင်တွေ့ရတာဖြစ်တယ်အဲ့တော့ထပ်ကြည့်အောင်အကြောင်းမူကားထိုးတို့သောအမှုသည်ကောင်းသောအမှုဖြစ်၏ဖယားရဲ့အမြင့်မှာ
Min anak itu suit down peradi. Kau ni amu pshet elu, payah ke mienne? Ngaro go kete nomu do asin, payah ke? Nitat tomu do amu le pshet I. Hallelujah. Er payah ke? Nitat de amu pshet de, payah ke ye aloro pshet de. Lucuria, payah ke ye aloro ka bahale suami tu ibe ne atasin I jar. Ngaro nanganu soya itu suit down bebo suraga, bel ngaro payah ke ye aloshi lola, suit down peziya lolo la, sahde pinjamaru amienne ne atasin jar. Payah ke ambil de, di amu ka payah ke aloro ne ni re amu pide, payah ye nalongda pide, payah nalongda si be me jumji duriya wane ziyabe. Nanganu kangsang itu suit down bebo yandra. Tiku ane jah, cuma rupiah jauh ni mah, ke dia ni patut bi, apa wincah tau mah mulur eh, cuma rupiah, nainganu kangsang ni itu, su tau payten dalam cuma rupiah tau bi busam hendu yar, atenori su tau ni kama, cuma rupiah, hobare, atenor kangsang itu su tau ni, cuma rupiah atenor nota bo itu su tau ni, evangeli dia itu su tau ni, dah macam ni, alam ni ceh, ni pcet, nainganu kangsang ni itu. Cuma ru suit down payten dalam cuma ru matang payen eh, apa je tenari, niatuar ari, ala payen ni wimbiro semua payen ni ari, pemian jabar eh, dan nengen nai macam apa ni dia apa je telo, cuma ru ni mana nengen malay telo mewe, tuah gay deh so cuma ru niar, eru cuma ru dia ada wincha down macam mulu deh, pernah uzong ni ne, eru dah payah dek, niat dek amu payah dek, payah ye amnya mah, kau ne amu lo, ni ne, ngaro kaitem no mudo, asin payah dek so betul payah le, Yesus Kristo. Yesus Kristus kura ambil ni tato amu pilih lo pilih. Bajang mulu Yesus ga di amu ni taya lalu. Aso ma angin lima pilih. Lu apa lo di kaitan jenno yawi tamati aku ti sejengah payah ke aloro si. Bajang lalu soye cuma lo di kau mono me nengah na si cendih. Kau mono me cuma lo ye nengah ma osore akama. Lu apa lo di Ketin cendo yang poyan dua, tamat ia go timo yang dua, pobiro alalam ni harap sih. Cuma ru kamu ni mana ha? Ewen gelite ia dua, degah aku pun bina ini dulu sih. Macam kamu ni mana ya ro? Ewen gelite ia pernah boyan dua, asih tak pelanai. Dah jangan lu payah biar, di jangan zaka tersat hebat sih. Acuah di apa yang tetap eh, tetapi jure. Alu apa yang lu dikaitin jenuh ya, itu mardi aku tizi jengah payah dek. Alu roshi izure ya, tetapi tetap luthen. Apa gua me anazir itu suatu umpai balu pior tetap luthen. Mahabu dah terduere pshet, terduere lara. Payah pior, balu me anazir itu suatu umpai bulu lezu. Alu apa yang lu dikaitin jenuh ya, itu mardi aku tibo ya acuah. Eh itu cuma ru me anaria, amnyaji. Tak yang musir es, bawa cuma nale bulu ada. Ame, eru cuma ru nanya ma, kamu ni mesir ya kama? Lula suane ubi kuku kene cuma ru ya. Cuma ru nanya ma, kamu ni mesir ya kama? Ewen geli dia aku lula suah hobi aku ni ya. Bapak uli so lurai o, eri mengat tambo thalo. Lurai ye decision o respect lo de eru aja. Eh, cuma ru akelu niya, cuma ru di, cuma ru no soya ka komunis lomyo, hala akelu lure koko gue jene pada koko gue kuma bebu, religious liberty mesti bu soye, lure evangeli dia ujaya bu yang dua pobi kakek naing apa sih, cuma lula de koko gue pan kuingu tegebe yongji, dah payah dek lura apa sih. Pernah yang jumji leh la, payah kan alur apa sih? Payah aku deh. Yesus go, mimi kering panjang sih, lekam boyan tu payah kan alur apa sih? Luaran kering jendol ya boleh tu payah alur sih. Tapi ni, ayah aku luaran tu jual cair panjang pun bi. Yesus go, mimi jual cair le, atau jangan mulu kau ni ane bung dalam pion macam la bau. Payah kan aku deh, tengah dah dia ye, dia ya atau si jenjen sih me. Tapi mana ni? Ni cuma ni thayne kama. Lu thayne lulus soan ni payah ka yue che kum pi. Macam aku, kelu mian kamu ni memisi change oye. Di yari tu acuh tu nangane. Umat dia ubi lolo, Russia lolo, di komunis nangane masoye. Yang jidure go ni mana ni setes payah. Macam aku mian tu yari. Lu thayne mah lulus soan kau kau pan kau memisi busa. Macam aku mian. Enak bahasa mulu le. Ewing keli dia aku pesi elu le.
Pobiro Nyala, Daddy Habajamulule, Zoro Nangano, Gonsoundy, Chat Nangano, Gonsoundy, and Yaji Tassini. And much more of the Sudan Bibulu, Jamur Nangay Gonsoundy, Gowny Mini Pipo, To a Kama Paya the King, a Loro Piso Lame. That's a more D. I had to suit down Beijing, Yeshu Critoga, a low shide, low jansama, a tea jap, pobiat harapere, and a dway like Nama, Lurai, Gating Jinu Yavi, the Madia with Tizay Jenga, Payadgi, a low shi, the ma a low shide, Yana Kuzalongo, Dwebiro Jamaru Miar. Jamari Korean at the Tarema, Payadki, a low shide, ya, the wills of God nepatabi, a chol Luriga, an English show treaty, a Payadki and Dilulubo Lucila, Payadki and General Rogo Dilu Sutamo Lucila, Uma chose way, Payama General Rogo Jamma Zebuyandra, a Luciela, Paya Loro Babe, Jamma Jenna Jamma, Majama Jenna Nisubi, a chua alumum yen Lurishi, Mesway, Mesway, did have what Paya the King, a Loroha, Mesway to a gumbo yandra. Yobao. Jono gumbo yendo paya alushi. Ame, Miss Gumbo yendo, Miss with a gum zongo, payala alushi. Eritwa, jamajin, payagin alushi. Gare mama, yeshu te canungria, Miss in a jama, the jamma chingo, yeshu a babo yendra, na jin jingo can be a te can get. A child loyal nilan at the cano yard, okay? Dame, yeshu ka pajam, jeez, or na jin jingo, jain na chingo can be. A te kaya the lizu, jamaru jamma boy andra. A payadi, jamaru jamma boy andra loshi, dudian in a maze way. Payad kini, jamaru ye. Gokana jamma yuna macabu. Financially, we jiba in sayamale, juin wa gongza boy andra, a loro shi. The jamma by the bigger grace name, a legima biopia. Surplus life ma, bo shane at the dama, payada jamaru at the shimboya and a loro shi. Da payay a loro, a jan siro. Amen. Tatia anine, gongwune mini. Jamaru nangama, o sobo yandra, o chopo yandra. Nangan naima, kaban nanga a di dima. Gongwune mini, o sobo yandra, payadaki, a lura she. Ero, payadking angaru, sore ming webijanala, payadking angaru, nangangu gongne do my beja, and you payadaking a. No, jemaru ko, oh, balai dah mesiu. Payat kena, agam zongo be, jemaru ko, pejane payat kempi de. Sore ya ko jemaru tibo lu de. Bajang leisor, aku cian, nak songo galap si de. Kredit pian juala bo ayen ni nebi. Ewengeli tayar di dita makap, tahuwe, nanya nak aku topa bo lu de. Ewengeli tayar di lumiu de kasih ko, yau po yang tu, lo ane de, cian si de. Ane itu a, kamu ne mini a, kamu jin mengalap si. Jemaru yang lain tu, jemaru kebaji tu, macam ye pun mesti pelalai. Hallelujah. So waktu kalau kamu ni memang hubeh ni, hala. So tu mungkin ni ayu resui, kiri tu ada ayari, pih tu ada ni. Kiri tu ada muri hala leh ni pih, no. Ah, alam muri pih tu ada macam, belum yang mengeli dia topang ni mule. Ah, tapi internet dia mesti, hala. Ah, jemaru phone ni satu hari lalu mian soi. Ah, jemaru belum yang mengeli dia kat Jepian tindalap Jepian ni mula. Kredit awi evangeli dia Jepian buaya adua ka. Kamu ni gongzang ni, nangan lah si buaya adua lo ade. Dajang mulo Yesus ka aloshi le. Dia ni betul piro sultan malu. Jangan ma popiat harap cede. Hallelujah, amen. Hallelujah, amen. Dajang mulo cuma rodi sultan buaya adua lo le. Gongzang ni, kau ni gongzang ni. Nangan mo, oh so boy andra, niam mama, she boy andra di, jamaru, a lena tapiro, sudan yame yad kupide, a kolo crisis situation, mawe sudan yama, mahoba, luria, no jamaru, a kakabis, no paya paya, hola, eh, dame asim babies, no paya, the king, lure lura, matemu, a chu alumuro mapia, chain naima, jamaru, the gongne, me, dande chain pibase, no crisis situation, ema, pinibase, sudan yame. Payah tak kan? Jono tu ye, nangan o gongzang ni ha. Pay gong mon do mini pipu yang tu, cuma ro gong ji be ya. Hallelujah, amen. Elo payah tak kan? Tu ye aloro ne ni down ne so ye. Down ne so pay mula, pay me lo kiri ro sheet har. Tiyo akanji ngah angesa lisa ngama.
Naru di Payadkin Atanona, Yayinji, a Jahumuga. Naru di Alorone, and ye dozon to Kudo Su go down, eh? Payadkin, not how no mu eat. Su down the meadows, the garo go, not how no mu digo, Naru thin it. Atanona down the sudo go, yami who. Fia jai. Ame, at the boat palace, tomorrow the Alorone, and ye so down in Payadkin, Babi Merele, not how me. Su down the meadows, the garo go, not how no mu di, Naru thin it. Turn on a down or sudo go, ya me hooti jai. Ero, tomorrow a lorone nila. Gone, gongs on me. Nanga mania, you la boy and dress suit down beta. A lorone nila? Nide. Ame. Ada, a loro she a lamatibu, a loro machibu lamatibu, a lumu down yam, hobu. Hallelujah. Yet that's on a town boy and draw low a day. Ame, come on a mini near you la boy and draw. Oh, so boy and draw near me, luma, mama, she boy and draw. Hallelujah. Suit down yam. And I depay a lure of pity. A lure on it need a suit down in papi merrily. Yammy. Pure on papi mele. Yammy. As a mayara bajan le, lure suit, matango. And tomorrow, ye suit down gin a poma, and yai moody body, Nico Mount Maro. Cray and Nico Mount Maro. Tomorrow is suit down gin poma, and yaji moody body. Toria, a go go bama, they yemiji, Lulutene, oh, Geno, a pitaba, ye should cry at the widow Jamulu that gate in Jinara, but Geno Pama, hopa, Wulutin, pay up your tango the alum yemo payak, loom shoe, tomorrow go. Man did him ye jima payakin, say look hara today. Then I crit over Jumji de Mane so ye. Get engine yado de Mane so ye. Payat dadami pite so ye. Dim ye jima than the payaye nanganoe goes up you and nene meta yenny up said. At them jumon it the net suit down jing up payad came ye jiboma, a low low lazia jump shed. Payakin mima nangama, a low low lazia jump shed. Payakin Malaysia, a low low lazia jump shed. Payakin America, a low low lazia jump shed. At jumon a poma, a yaji moody. Bajo chodo yare, mapizong lara, bajo a chodo gadirori mapizong, bajo chodo paya a lorori mapizong virale. A lorora shira, eh? Timale biorale, paya a lorone a ni su. Payagaro a lorora shi, dame, su down melu machine. Nejimoma, yanemla, mayan I moo. A jamaro poma am yai moody, going along up on my letting beyond, ma poma am yai moody. Hallelujah. Holo la nudo dilunia nuso loa me a chamber hobu guche. Go poma, a nyaji. Down when she is, I would deep it up. Meta yam, it changed. Soon down, Jim, I met a yapolo at. Hallelujah. Ero, tomorrow, the Taman remote, Tantaman, if it, Tantaman's or Bali. Nang and the Nangama, tomorrow, Jijiba. Tantaman, they are young ladies, ready, baby. Eri, Nanga, and Dwap, no? A pian and a lolo poya and Dwap, say, look, harap, said it. Eri, Tantaman, the 2 year goes up, you Nanga, Uma, so was up. America, Nepiro, no, Russia, ma, toa, piro, tan yon, a chase, side, so ye. Any tantaman, the Russia, ma, America, nangango, goes up, you, piro, yon, need up, shed. Any tantaman, pure is the garanga, America, nangang, American, nanganga, pure is the garlo, can you, any nanga, luria. Russia, nanga, so yari, alunga, the tantaman, pure is the gali, American, tamara, pure is the garlo, through a can you. It then the man to yaw ye now ma. Nang and the cool long a meta yet harap, said. Miss with Tila, then a jama delay, did away, me jim boma. Jamara shinny chindi, gong in nang and what? Jamara meta yenny rap, said. Gong in nang and ye, gong jide go jula boy and what? Gong in nang and ye, a lore origum ye jima, pure topo yand what? Jamara shinny. And also, I got it. Umas was so nang and kuma tomorrow. Dandamania Bianbiro so doare sui. 3 year original country of Bianbore, then you only pay like Biro, Dandamania, Mataro, Busoi, and a bar de bele, dila. Any nang and eh, Drunini, war. Sit, Jenya light on it, and do wave head. Marodi Minone, Sasayim Lodobu, any dread, Dandamania alongo, so called. Makes way, tomorrow the tandemani pide, a coochini tomorrow gong him at the adebu, cradole tomorrow with cheese on jimala debu, any a day bear ballets or nyeji boma, payat can eat tomorrow abbey a lolo chin deles or teach hallow.
ညီကြီးသားတွေကိုခရစ်တော်သည်မစီရင်ခြင်းသေးဘူးအာမင်ခရစ်တော်သည်ဒီညီကြီးကိုဟုတ်တယ်မကြာခင်မှာတော့ခရစ်တော်ပြန်လာမယ်ခရစ်တော်ပြန်လာတဲ့အခါမှာကျမတို့ကတော့ခြေဆောင်ခြင်းခံပြီးညီကြီးကတော့ဘယ်ရင်ကြီးကာလဆိုတဲ့ကာလကြီးကိုဖြတ်သန်းမှာဖြစ်တယ်ဒါပေမဲ့အခုတော့မဟုတ်သေးဘူး အဲ့ဒီကာလတည်းကိုကျမတို့မရောက်သေးဘူးအခုကဂျေဇုတော်ကာလမှာကျမတို့ရှိတယ်အဲ့ဘေးရန်ကြီးကာလနဲ့နော်ဂျေဇုတော်ကာလအရင်နီးနေပြီအဲ့ကျမတို့ဒီသိရမယ်ငါတို့ရှိနေခြင်းနဲ့ညီကြီးပေါ်မှာအပြောင်းလဲဖြစ်ဖို့ရန်အတွက်တင်းကိုတင်ဘာမှအတိတ်ပဲမရှိငါရှိနေတာဘာမှမထူးခြားပါဘူးလို့မထင်ပါနဲ့ကျမတို့ဒီကောင်းငင်နိုင်ငံကိုရီပရီဇန့်လုပ်တဲ့လူများဖြစ်ပါတယ် ကျမတို့မှာအခွင့်အာဏာတွေရှိတယ်ကျမတို့မှာဖယားခင်ပေးထားတဲ့ကောင်းကြီးတွေရှိတယ်ဖယားခင်ပေးထားတဲ့ဝိညာဉ်လက်နက်တွေရှိတယ်စွတ်တောင်းခြင်းလက်နက်တွေရှိတယ်ဒီအရာတွေကိုအသုံးပြုဖို့ရန်အတွက်လိုအပ်တယ်ဖယားခင်လူမြေကြီးပေါ်မှာကောင်းကြီးဒီမြေကြီးမြန်မာနိုင်ငံကြီးကိုကောင်းကြီးပေးဖို့ရန်အတွက်ကျမတို့ကိုထားထားတာအာဗြဟံရဲ့အဖြစ်ဖြစ်မှာပဲကြီးပါတကယ်မှာအာဗြဟံကသူ့ရဲ့ဒူလောတာအဲ
ာဖြစ်တဲ့အတွက်ကြောင့် तू မဖြည့်ဆည်းစေခြင်းမူပြီးတော့ဖះရောက်ပြောတယ်ကိုရောဒီမျိုးကိုမဖြည့်ဆည်းပါနဲ့အင်းမျိုးမှာလူ90ရှိတယ်ဆိုပြီးဖြောင်းမဲ့တဲ့လူ90ရှိတယ်ဆိုကိုရောမဖြည့်ဆည်းပါနဲ့အဲ့ခါဖះတကယ်သဘောတူတယ်ထောက်ကြည့်ကြင်ကျမတို့ဘာမြင်ရတယ်လဲဆိုတော့ဖြောင်းမဲ့တဲ့လူရှိနေခြင်းကဖះတခင်ကောင်းကြီးအဲ့ဒီမျိုးမှာရောက်လာစေဖြောင်းမဲ့တဲ့ယုံကြည်သူဖြစ်တဲ့မိတ်ဆွေတွေကျမရှိနေခြင်းကမိတ်ဆွေတွေကျမရဲ့ဆူတောင်းခြင်းကအဲ့မျိုးမှာဖယားကင်ကောင်းကြည့်ပေးဖို့ရံအတွက်ဖြစ်လာအဲ့မျိုးမှာဘေးဒဏ်အနေနဲ့မကြုံရဖို့ရံအတွက်ဖယားကင်အလိုလိုဖို့ဖြစ်လာဒါမဲ့အဲ့ဒီမျိုးမှာဖြောင်းမဲ့တဲ့လူမရှိခြင်းကအာရဟံနောက်ဆုံးဈေးစစ်တယ်ကိုရုံ50မရှိရင်လဲ40 40မရှိရင်လဲ30 30မရှိရင်လဲ30နောက်ဆုံး10ရောက်နေဖယားကင်ပြောတယ်ကိုရုံအဲ့ဒီမျိုးမှာဖြောင်းမဲ့တဲ့လူ10ရောက်ရှင့်အဲ့ဒီလူ10ရောက်ရဲ့မျက်နှာကိုထောက်ပြီးတော့ဒီမျိုးကြီးကိုမဖြည့်ဆည်းပါနဲ့လို့ဖယားသခင်စီမှာအာဗြဟံဆုတောင်းတယ်။မိတ်ဆွေကျမတို့လည်းအာဗြဟံလိုပဲဆုတောင်းလို့ရတယ်။ကိုရောဖြောင်းမဲ့တဲ့ကျွန်ုပ်တို့ရှိတဲ့အတွက်ကြောင့်ကိုရောဒီမျိုးကြီးဒီနိုင်ငံကြီးကိုဖြည့်ဆည်းခြင်းလက်ထဲတော့မရောက်ပါစေနဲ့။ကျမတို့ဆုတောင်းလို့ရတယ်။ဟာလေလုယာ။ဒါပေမဲ့အဲ့လိုမျိုးအာဗြဟံဆုတောင်းတဲ့အခါမှာဖယားကံသဘောတူတယ်။ Okay အဲ့ဒီမျိုးမှာဖြောင်းမဲ့တဲ့လူ10ယောက်ရှင့်ကမဖြည့်ဆည်းဘူး။ဒါပေမဲ့ဝမ်းနေစရာတောတုံနဲ့ကွန်မြူရာမြို့မှာ10ယောက်တောင်မရှိဖြောင်းမတ်တဲ့လူ10ယောက်တောင်မရှိအဲ့တော့ဖရာသခင်ကနောက်ဆုံးမှာကန့်နဲ့ပြည့်တယ်နော်မီးမိုးတွေရွာစေပြီးတော့အဲ့ဒီမြို့ကြီးကိုဖရာသခင်ဖျက်ဆီးလိုက်ရတောတုံနဲ့ကွန်မြူရာမြို့မှာကအဲ့ဒီအချိန်မှာပြန်ပြီးတော့ဒီ scholar တွေ censor scholar တွေကပြန်ပြီးလေ့လာကြည့်ရဲ့အခါမှာအဲ့မြို့မှာလူတစ်တောင်းလောက်နေထိုင်နေမြို့ဖြစ်တယ်လို့သိရတယ်လူတတောင်းမှာ10ယောက်ရှိတယ်ဆိုရင်တော့ဖခါကအဲ့ဒီနိုင်ငံအဲ့ဒီမြို့ကိုမဖျက်ဆီးဘူးဆိုတာမြင်ရတာဖြစ်တဲ့အတွက်အနည်းအားဖြင့်ပြောရမယ်ဆိုရင်တထောင်ပုံတဘုံမှာလူတတောင်းမှာ10ယောက်ဆိုတော့ဟုတ်လားတထောင်ပုံတဘုံလူရှိရင်တော့မှဖခါသခင်ကအဲ့နိုင်ငံကိုဖျက်ဆီးခြင်းလက်ထဲကိုမအံ့နံမှုဖြစ်တယ်အဲ့ကျွန်တော်မြန်မာနိုင်ငံမှာလူဦးရေပေါင်း5စနဲ့5တန်းရှိတယ်ဒါတော့ကျွန်တော်စစ်တမ်းအရာသိမြင်ရတာဖြစ်တယ်အဲ့တော့55တန်းဆိုရင်ကျွန်တော်ဆက်1000ပုံတပုံဆိုဘယ်လောက်ဖြစ်မလဲလူကြီးပေါင်း5000ဖြောင်းမတ်တဲ့လူရှိသလားဖယားသခင်အတွက်တကယ်မတ်တည့်ရတဲ့လူနှုတ်ကပတ်တော်တိုင်းတကယ်အသက်ရှင်တဲ့လူတကယ် born again ဖြစ်ပြီးမျက်မှောက်တော်ကိုလာတဲ့သူအပြိုးတမျိုးအလုပ်တမျိုးလုပ်တဲ့ခရီးယံပြောတာမဟုတ်ဘူးတပတ်တကြိမ်ဖခင်ကြောင့်တက်ပြီးတော့ကျန်တဲ့နေ့မှာခွပုံးခုတ်တဲ့ခရီးယံပြောတာမဟုတ်ဘူးအပြစ်လုပ်လိုက်တောင်းပန်လိုက်ပြန်ပြီးတော့ကေတင်ချင်းကိုနော် abuse လုပ်တဲ့ခရီးယံတွေကိုပြောချင်တာမဟုတ်ဖြောင်းမတ်တဲ့သူအသွေးတော်အောင်မဖြောင်းမတ်ခြင်းကိုခံယူပြီးတော့ခရစ်တော်ဖခင်နောက်ကိုလိုက်တဲ့တပည့်တော်5000မရှိရင်အင်းနိုင်ငံဖရာသခင်ဖြည့်စီမှာမဟုတ်ဘူးဖြစ်တယ်။ကျမဆူတောင်းတယ်ဖရာသခင်အဲ့ဒီ5000ဒီမှာကျမပါခြင်းနဲ့ကျမကိုခေါင်လုပ်ပါကျမအဲ့လိုမျိုးလူဖြစ်ပါတယ်မိတ်ဆွေတင်ရောအဲ့လိုမျိုးလူဖြစ်မလားအဲ့ဒါကျမအားပေးပြစေဒီလိုကာလမျိုးကဖြစ်တယ်လို့အသက်ရှင်လို့ရတဲ့ကာလမျိုးမဟုတ်
အပြစ်လုံးလိုက်ပြင်မျိုးဖျက်စီပြန်လာလိုက်လုံးလို့ရတဲ့အချိန်မျိုးမဟုတ်လောကကြီးကပြည့်စည်ခြင်းလမ်းကိုဥတီလေးလေးကျမတို့လိုတန်တမန်တွေဖျားသခင်နာမနဲ့တမုတ်တဲ့ကျမတို့တွေကပို့ပြီးတော့ serious ဖြစ်စွာဖျားနဲ့ရှောက်လှမ်းရမှာအခုကာလမှာဟိုလိုလိုဒီလိုလိုလုံနေတဲ့လူတွေကကိုယ်တက်တာကကိုမိသားစုတက်တာကကိုယ့်နိုင်ငံရဲ့အသက်တာကိုပါပျက်စီးစေမှာဖြစ်တယ်။အကျွန်တော်တို့မှာတာဝန်အများကြီးရှိတယ်။နောက်တစ်ခေါက်ကျွန်မနဲ့အတူပြောအောင်နှလုံးသားမှာလက်တင်ပြီးပြောအောင်။ငါမှာတာဝန်အများကြီးရှိတယ်။အာမင်။အဲ့တော့တောတော်နဲ့ကိုမိုရာမျိုးပျက်စီးရအခြားကြောင့်မဟုတ်ဘူး။လောတာမှာသူ့မှာ၁၀ရောက်လောက်တောင်မှသူကတော့အာဗြဟံနောက်ကိုလိုက်ခဲ့တဲ့ယုံကြည်ခြင်းနဲ့ပြောအောင်အာဗြဟံနောက်ကိုလိုက်ခဲ့တဲ့သူဖြစ်တယ်။ဖခင်ကို तू တည်တယ်။အာဗြဟံရစ်ပလင်းနဲ့တီးပြီးကိုးခဲ့တဲ့ဖခင်ကို तू တည်တယ်။အေးဖခင်ဖြောက်မဲ့တဲ့ဖခင်ဆိုတော့ तू တည်တယ်။ဒါပေမဲ့သူ့ရဲ့မိသားစုတွေသူ့ပတ်ဝန်းကျင်ကလူတွေကဖြောက်မဲ့ခြင်းလမ်းထဲမှာအသက်ရှင်အောင် तू မခေါ်နိုင်ခဲ့ဘူး။အဲ့ဒါကြောင့်သူတို့မျိုးကပျက်စီးရတယ်။ဒါနဲ့ကျမတို့ရောကျမတို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေဖြောက်မဲ့ခြင်းလမ်းထဲကိုရောက်လာဖို့ကျမတို့ခေါ်ရဲ့လား။ကျမတို့မှာတာဝန်အများကြီးရှိတယ်။အာမင်။ဟုတ်တယ်ကျမတို့ဆုတောင်းဖို့လည်းလိုတယ်။အာဗြဟံလိုကျမတို့ဆုတောင်းဖို့လိုတယ်။ဒါပေမဲ့တစ်ဖက်မှာလည်းပဲဖြောင်းမခြင်းလမ်းလေးကိုလူတွေကိုခေါ်ဖို့ရန်အတွက်လိုတယ်။ကျမတို့ဒီအခုချိန်မှာနိုးထမှုအရင်ကထပ်ပို့လိုတယ်။အတင်းတော်တခုနိုးထနေုံနဲ့မရတော့ဘူး။လူလေး900နိုးထနေုံနဲ့မရတော့ဘူး။နိုင်ငံအတွက်ကျမတို့ဒီစုတောင်းရမယ်ဆိုရင်နိုင်ငံအတွက်မတည့်ရရမယ်ဆိုရင်လူတွေတောင်းနေချေတိုင်းနေချေဖြောင့်မခြင်းတရားလမ်းထဲမှာအသက်ရှင်နေဖို့ရန်အတွက်စာငတ်ရမယ်အချိန်ရောက်နေပြီကျမဒီကာလမှာပြောပြခြင်းလည်းမေးဆွေကိုယ်တိုင်းဖြောင့်မတဲ့အသက်တာမှာအသက်ရှင်မှာဖခင်နဲ့မှန်ကန်စွာအသက်ရှင်မှာစုတောင်းခြင်းနဲ့အချိန်ယူပါနှုတ်ကပတ်တော်နဲ့အချိန်ယူပါအဲ့ဒီပြင်မေးဆွေပဝင်းကျင်ကလူတွေကိုသင်နဲ့အတူတူအဲ့ဒီလိုပဲလုပ်ဖို့ရန်အတွက်သွေးဆောင်ပါဖြောင်းမခြင်းလမ်းထဲမှာမတည့်ရလာဖို့နှုတ်ကပတ်တော်နဲ့အသက်ရှင်ဖို့ဆူတောင်းခြင်းထဲမှာအသက်ရှင်ဖို့ရန်တဆွဲခေါ်ပါအဲ့ဒါကကျမတို့နိုင်ငံအတွက်လွတ်မြောက်ရာလမ်းဖြစ်လာလိမ့်မယ်အဲ့တော့ကျမတို့အားပေးခြင်းနဲ့အသင်းတော်တွေအနေနဲ့ယုံကြည်သူတွေအနေနဲ့ကျမတို့ဝင်ချအပြည့်ဝင်ချတောင်းပန်ဖို့ရန်အတွက်လိုအပ်တယ်ဘာကြောင့်လဲဆိုတော့ကျမတို့ကိုယ်တိုင်ဖြောင်းမတဲ့အသက်တာမှာအသက်မရှင်မိတဲ့အချိန်တွေရှိတယ်ဖခင်ကစွန့်ပစ်ပြီးတော့အသက်ရှင်တဲ့အချိန်တွေအတွက်နောင်တရဖို့လိုတယ်ဒီအပြင်ကျမတို့လူတွေကိုအဲ့ဖြောင်းမခြင်းလမ်းနဲ့မခေါ်ခဲ့မိတဲ့အတွက်လောတလိုပဲလောတမခေါ်ခဲ့သူမျိုးကလူတွေသူအေဝင်ကလေးမပြောသူမျိုးကလူတွေကိုဖျားနဲ့သူမိတ်မဆက်ပေးညညူးနေတဲ့အထင်းမှာအသက်ရှင်နေတဲ့လူတွေကို10ရောက်လေးတောင်မှသူပြောင်းလဲအောင်သူဝန်တာရှိရှိနဲ့မလုတ်ခဲ့10ရောက်ဆိုအရင်များတဲ့ကဏ္ဍမဟုတ်ပါဘူးမိတ်ဆွေမိတ်ဆွေသင်အတွက်10ရောက်ဆိုတာအရင်များတဲ့ကဏ္ဍမဟုတ်ပါဘူးစာတင်ပြီးတော့လှုပ်ဆောင်ရအောင်အာမင်အဲ့တော့အပြောင်းလဲကိုယူဆောင်လာနိုင်တဲ့သူဖြစ်ဖို့ရန်အတွက်ဘုရားသခင်ကျမတို့ကိုခေါ်ထားတယ်ကျမ်းစာတယ်လို့ပြောတယ်တင်းတို့ဒီဤလောကိုက်စားဖြစ်ကြိုက်စားမှုကအငန်ကင်းပြောက်လေငန်တော့ရတော့အဘေတို့ရပြန်မင်းနီးပြင်တို့ပြစ်လိုက်ရကြုံနှင်းခြင်းမှတပြားအဘေမြအတုံးမဝင်ကျမတို့ဒီအပြောင်းလဲကိုလှုပ်ဖို့စားလို့ပဲစားကဘာလို့မို့လဲအပြောင်းလဲယူဆောင်ဟင်းသခွန်မှာစားမပါရင်စားလို့မကောင်းဘလောက်ကောင်းတဲ့ပဇွန်မဲဖြစ်ဖြစ်ဝတ်သားဟင်းမဲဖြစ်ချက်သားဟင်းမဲဖြစ်ဖြစ်စားလို့မရတော့အဲ့ဟင်းကဒါပေမဲ့အဲ့ဒီအထဲမှာစားလေးလေးလေးထည့်လိုက်အပြောင်းလေးဖြစ်သွားတယ်။ဒီကျမတို့ရှိနေခြင်းကကျမတို့နိုင်ငံပြောင်းလဲဖို့ဟာလေလုယာအာမင်ဒါပေမဲ့အဲ့ဒီစားကသုံးလို့မရဘူးဆိုရင်ကြည့်အငန်ကင်းပြောက်လေပြောရမယ်ဆိုဘာအပြောင်းလဲမှမလုံနိုင်ဘူးဆိုရင်ကျမတို့ရှိနေခြင်းကကျမတို့နိုင်ငံအတွက်ဘာမှအပြောင်းလဲမဖြစ်ဘူးကျမတို့လူမျိုးအတွက်ဘာမှမထူးခြားဘူးဆိုရင်ဘာဖြစ်မယ်လဲပြင်တော့ပြစ်လိုက်ရွေးကြုံနှင်းခြင်းမှတပါဘာမှအတုံးမဝင်ကျမတို့ရှိနေခြင်းမြေကြီးအတွက်ကောင်းခြင်းမဖြစ်ဘူးဆိုရင်အလကားပဲကျမပြောပြခြင်းနဲ့ကျမတို့ရှိနေခြင်းကကောင်းခြင်းမဖြစ်ဘူးဆိုရင်အသင်းတော်တွေလည်းပိတ်ရလိမ့်မယ်ကျမတို့ရှိနေခြင်းကနိုးထမှုမဖြစ်ဘူးဆိုရင်မကောင်းမှုတွေကပုံပြီးကြီးစိုးလာမှာပဲ Okay ဘာလို့လဲဆိုကျမတို့ရှိနေကြဘာမှမအတုံးဝင်တာအဲကျွန်တော်ကျမတို့ယူရိုမှာမြင်ရတယ်အသင်းတော်တွေအရင်တုန်းကတော့အရင်နိုးထားတဲ့အသင်းတော်တွေပဲဒါပေမဲ့သူတို့ကပြောင်းလဲခြင်းတွေဘာတစ်ခုမှမြေကြီးကိုမယူလာတော့တဖြည်းဖြည်းနဲ့ဘာသာရေးအသင်းတော်တွေဖြစ်လာတယ်နောက်ဆုံးမှာဖခင်ကျောင်းထဲမှာအရင်မကြည့်တာတွေကိုပဲဦးစားပေးရင်းနဲ့လူတွေတောင်မှဖခင်ကျောင်းကိုမရောက်လာတော့
Kama ya, lulu tanglaw sana kama. Kau kau luar saya awasi. Hei, ramah ada cici, ada cawasan ane kena saya sih saya lawasi. Poi poi ni be, eh saya awal awal le lah, bi nale macamau. Kau kau nak macam macam ni no. Aduh, lulu be channel. Aduh, balu lah ya. Eh, pihajang ni bay lah ya. Tapi apa balik? Angan kenyal ni. Jin tu bay lah, ye jono jono kaya ni. Pihajang ni bay lah ya. Mesti pihajang bay lah ni, suatu hari ni dia kisah jiba. Tapi pihajang mana mahu elu pihajang ni? Aku bay lah. Jono nuar, ini pelajaran yang bahagia lah. Khusus pelajar ini lulu, no, tak ada. Cukup dijar le, ini pelajaran ni mana kalau dia lulu dia luri ada lulu. Konsep dia lulu pol lulu, kamera dia kumpian pelajar. Pelajar apa lagi? Loga jilat heu. Apa lulu so anak ni betang lulu. Ini cuma lulu ada tak? Cuma lulu sih ni jangan apa yang ni pelajar. Ini loga lulu macam pasi ni. Cuma lulu Piao mana itu, ngada ngada orang lada. Memangnya ngan masih mesuai. Si labu yang rajin mana itu nene, mana dia biju saya. Hallelujah. Dengan piao itu cepi, dengan piao itu mana dia de piao mana itu. Tentu orang sih ni lorong mea. Kalau jenuh sih barang, ramai mana tentu orang sih. Tapi tengah ni sabi rupian buah buah yang rajin lada. Bukan jangan luri go koba mesuai. Bukan jangan luri tene itu kugui basi. Jangan sungguh dulu ya, saya kan ini kena engkau selima biar. Engan nama pih temu tu, engan luru ding, koko ni cahat pih. Engan yang naga syalie sudang putana biar. Ada malang ko luai shalie, engan di kau yang bungai nata mi. Tlo biar ko pih biar, tlo biar ko chanda biar. Pihat yang di mana yang jadi dulu engan syalie ni barang biar. Engan nama ni temu deh luru, engan luru ga, koko ko ni cahat pih. Engan yang naga syalie sudang we soye. Tolong bego canda bima, payah gini bego canda bacing lah, bacing ni, lah payah loro 100% cuma lu yang jiwu loro, payah gini lu si lah, payah gini lu mesti bula, ada ni sih senjata me lu mahu, payah tak kau ni ya, bukan bacing ni cuma lu, tapi biasa na balik solo, payah loro gasu muda, payah loro ya, ada orang macam yang sih ni jar, ini macam ni hari ni gombiang ni jar. Tu pelajaran belu popi le, di pelajaran belu popi le, lom ni jah. Pelajaran ini semua win biru sudang ya mesa. Elo, pelajaran naga, pelajaran naga ni macam macam ni naga mahu. Tapi cuma ruga, sudang na. Sudang ni luri, ni ni dah. Mana ni saya tengok ni, sudang sih way sih luri ya. Pelajaran ye, luar itu walau orang melayu lah. Kau ni yang mesono, alam alu cene. Sudah mesono, macam je. Belum lupa jam le. Macam, elok ni juga. Cuma ni potong je um nyolin down down ni. Di loka juga, loka daria. Ambassador sura, tante mana ni cerit, tante cuma lo down down ni le. Cuma lo lupa ni elok gulau lah. Kau ni nanya ye terus kau jual la la. Kau ni nanya ye aku anak ni niji mah kau ni dia ku cinya dah la. Sudang pay ni dah la. Yesus Kristus ga. Cuma ruh ni mula biu biu yang dua kota lah je dah. Ame, elok. Tama ya zue. Dulu ya zah. Akan ni nasi tau angin tau mah. Payah dekengah. Niji bo mah. Belum yo. Kau sama ni ku, aku susu cina. Cuma lu di belok sudah ambil am le, so dia tiga pobiat hai. Atau cuma lu di ambil sedar dia ni ne, kau ni bebo lu le, sudah ambil lu le, belok sudah am le, so dia cuma lu cia. Itre la amnyo I payat ke, itre la amnyo I cawti. Ngah apa mengutu mudika, luro ku aku susu tu di, tiada pun siyan we payat ke ku cawyon le, aku susu yami. Amin. Cuma lu apian lego, yusang la jenis soye. Cuma lu belok sudang ya mle. Apian lego, nunggu betul apa sudang ya mape de. Nunggu betul apa biore. Luru gu osure duri tiada pin siyane dupiam. Cuma lu di, cuma lu nengga ma tiada pin siyane gangzang ni niya yubu yang dua sudang ya mle. Seriously pray. Di lo crisis chini mau crisis biro ada chini mau. Cuma lo di eri itu sudang ya me. Nengan dekara sudang pere kamale di time cuma lo sudang ya me. Tiada pun siu ye. Payah kengo cawjun liat usore kangsam ni niya yulabu. Payah caw de tu le. Tama tiada ye nila ni ne usore tu le.
ကမ္ဘာပေါ်မှာအကောင်းဆုံး leadership သင်ကန်းစာတွေအားလုံးကစံစာတွေမှာပါတာဖြစ်တယ်။ကောင်းတဲ့ခေါင်းဆောင်တွေဖြစ်ချင်နေဆိုနှုတ်ကပတ်တော်ရဲ့နီလန်တိုင်းအုပ်ဆိုးရမယ်။အာမင်။အဲ့ဒီတုတ်တန်ချန်ခရီး28အငယ်1မှာလည်းပဲကျမတို့ခေါင်းဆောင်တွေအတွက်ဘယ်လိုဆုတောင်းပေးရမလဲဆိုတာပြောထားတယ်။ပြည်သူပြည်သားအပြစ်ကြောင့်မင်းတို့သည်များပြားတတ်၏။ဉာဏ်ပညာနဲ့ပြည့်စုံသောသူအဖြစ်နိုင်ငံတည်တဲ့ဉာဏ်ပညာနဲ့ပြည့်စုံတဲ့ခေါင်းဆောင်တွေနေရာယူလာဖို့ရင်တော့ကျမတို့ဆူတောင်းရမယ်။ hallelujah အဲ့တော့ကျမတို့ပြည်သူပြည်သားတွေရဲ့အပြစ်ကြောင့်မင်းတို့ဒီများပြတဲ့ဒီရတဲ့တိတ်ကောင်းတဲ့စကားလေးဖြစ်တယ်။ကျမတို့ဒီကိုယ့်ရဲ့အပြစ်တွေနောင်တရပြီးတော့မှန်ကန်တဲ့လမ်းမှာပြန်ပြီးအသက်ရှင်ဖို့လိုအပ်တယ်။ပြည်တော်တစ်ခုလုံးကအပြစ်များပြနေတယ်ဆိုရင်မင်းတွေကလည်းများလာလိမ့်မယ်။ဘယ်သူလိုချင်လဲမင်းတွေအရင်များတာလိုချင်လား။ okay မလို့ခြင်းမှုเนาะအခုလိုမျိုးအချိန်ဒီမှာတော့မအားလုံးကမလို့ခြင်းမှုပြောနေတာဟုတ်လားအဲ့တော့ကျမတို့တကယ်မလို့ခြင်းမှုဆိုရင်ပြည်သားတွေကအပြစ်ထဲမှာစက်ပြီးအသက်ရှင်နေလို့မရတော့ဒန်ယီလာကဘာဘူးလုံးပြည်မှာသူဆူတောင်းတဲ့ခါဘုရားကပြောတယ်ကိုတော့ကျွန်တို့တွေအပြစ်အတွက်တောင်းမှန်ပါတယ်ကျွန်တို့တွေအပြစ်များကိုဝင်ချပါတယ်လို့ပြောတယ်အဲ့တော့ကျမတို့အပြစ်ကိုဝင်ခံပြီးတော့အပြစ်ကိုနောင်တရပြီးမှန်ကန်တဲ့လမ်းမှာအသက်ရှင်မယ်ဆိုရင်ဖခင်ခင်ဒီကျမတို့ရဲ့ပြည်ကိုချမ်းသာပေးမှာဖြစ်တယ်။ hallelujah amen ပြီးတော့တုံ့နှံချက်ခန်းကြီး29အငယ်1မှာဖြောင့်မတ်သောသူတို့သည်အခွင့်ရသောအခါပြည်သူပြည်သားတို့သည်ဝမ်းမြောက်တတ်ကြ၏မတရားသောသူတို့သည်အုပ်ဆိုးသောအခါမူကားပြည်သူပြည်သားတို့သည်ဝမ်းနေတတ်ကြ၏အဲ့တော့ဘာဖြစ်မလဲကျမတို့အုပ်ဆိုးတဲ့ခေါင်းဆောင်တွေသည်ဖြောင့်မတ်တဲ့ခေါင်းဆောင်တွေဖြစ်ဖို့ရန်အတွက်ဒါမှမဟုတ်ပြည်သူပြည်သားတွေကဝမ်းမြောက်မှာအဲ့ဒီအရာတဆူတောင်းမှာပြောင်းမတဲ့ခေါင်းဆောင်တွေနေရာယူဖို့ရန်အတွက်ဥပဒေကိုချစ်တဲ့သူတွေဥပဒေတိုင်းအသက်ရှင်နေသူတွေကျမတို့ရဲ့ဥပဒေဒီ law court တွေမှာတရားခွင်တွေမှာပဲမတရားတဲ့အမှုတွေအများကြီးဖြစ်တယ်ဆိုတော့ကျမတို့မြင်ရတယ်အဲ့တော့အဲ့ဒီနေရာတွေမှာပဲတရားမျှတမှုတွေအုပ်ဆိုးလာဖို့ရန်အတွက်ကျမတို့ဆူတောင်းပေးရမယ်ကျမတို့ယုံကြည်သူတွေမှာဆူမတောင်းလို့ဘယ်သူတွေတောင်းပါလဲညီကောင်မောင်တို့ဖခင်သခင်ပဲတတ်နိုင်တာဖြစ်တယ်ကျမတို့ဒီအရာအတွက်မျက်နိုးတယ်ဖခင်သခင်ပြောင်းမချင်တရားကိုကျွန်တော်တို့မျက်နိုးတယ်အဲ့ဒီအရာကိုလိုချင်တယ်လို့တောင်းရမယ်မိတ်ဆွေတောင်းရင်ရမယ်လို့ဖခင်ကပြောတယ်တောင်းကြလို့တောင်းလည်းရမယ်ခောက်ကြလို့ခောက်လည်းဖွင့်မယ်ဒါပေမဲ့ယုံကြည်သူတွေတောင်းလည်းမတောင်းခောက်လည်းမခောက်ဘူးပြီးရင်တော့လိုချင်တယ် Okay အဲ့ဖွဲ့ထဲမှာကျွန်တော်တို့မပါဘူးဖြစ်တယ် Hallelujah ဒီနေ့ဆက်ပြီးတောင်းရအောင်အမေတုတ်တန်ချက်ခန်းကြီးနဲ့ဆက်ကိုအငယ်လေးမှာတရားသဖြင့်စင်ရင်သောရှင်ပြေသည်တိုင်းပြည်ကိုတည်စေတတ်၏။တဇိုးစားသောရှင်ပြေမူကတိုင်းပြည်ကိုမှောက်လန်တတ်၏။တဘောကဘာလဲ။တဇိုးစားတဲ့ခေါင်းဆောင်တွေနေရာမယူဘဲနဲ့တရားသဖြင့်စင်ရင်တဲ့ခေါင်းဆောင်တွေနေရာယူလာဖို့ရန်တော့ကျမတို့ဆုတောင်းရမယ်။ Hallelujah တုတ်တန်ချက်ခန်းကြီး29အငယ်10မှာမထီမဲ့မြင်ပြုသောသူတို့သည်မြို့ကိုမိရှို့တတ်၏။ပညာရှိသောသူတို့မူကဒေါသအမျက်ကိုလွှဲတတ်၏။အဲ့တော့ကျမတို့တိုင်းပြည်မှာဒေါသအမျက်တွေနဲ့မထီမဲ့မြင်ပြုတဲ့လူတွေနေရာမယူဖို့ရန်အတွက်မထီမဲ့မြင်ပြုတဲ့သူတွေကမြို့ကိုမိွှေ့ဆိုပါလေလူတွေရဲ့ဆန္ဒတွေကိုနားမထောင်တာမထီမဲ့မြင်ပြုတာလစ်လျူရှူတဲ့သူတွေကမြို့ကိုမိွှေ့တာနဲ့အတူတူပဲတဲ့အဲ့တော့ကျမတို့ခေါင်းဆောင်တွေဒီပညာရှိတဲ့ခေါင်းဆောင်တွေဖြစ်ဖို့ကျမတို့ဆုတောင်းပေးရမယ်အာမင်ဟာလေလုယာတုတ်တန်ချက်ခန်းကြီး29အငယ်12မှာမင်းသည်မူသားစကားကိုနားထောင်နေကျွန်အပေါင်းတို့သည်လူဆိုးဖြစ်ကြလိမ့်မည်အဲ့တော့မင်းကမူသားစကားကိုနားထောင်နေသူဖြစ်လို့မရဘူးလိန်ညာတဲ့လူတွေစကားကိုနားထောင်နေသူဖြစ်လို့မရမှန်ကန်တဲ့စကားမှန်ကန်တဲ့အတိုင်းအဝိုင်းရတာလေသူပတ်ဝန်းကျင်မှာရှိဖို့ရန်အတွက်နိုင်ငံတော်ခေါင်းဆောင်တွေပတ်ဝန်းကျင်မှာမှန်ကန်တဲ့လူတွေကဝန်းရံပေးဖို့ရန်အတွက်cabinet members they the amat de a long de le mhan kan ne du de ya da le time di khong song won yan pho yan twa juma ru su taung pe ya ma phit de da tama ta ya ne nyi de su taung chin phit de hallelujah juma pyo ni ya a long a juma yi ko bai saka ma hoh bu phaya ye saka phaya ye saka go be juma ru a taung ye di ma phit de phaya saka ma hoh yin no juma ru taung lo mi ya da phaya saka so yin juma ru san chin mi taung lo mi ya phaya saka a tai me taung ya ma hallelujah a lo juma ru a ထိုကဲ့သို့သောခေါင်းဆောင်တွေကိုပေးပါလို့တောင်းရမှာဖြစ်တယ်။ဖခင်သခင်ရဲ့လူတွေရဲ့ဆုတောင်းချက်ကပဲနိုင်ငံရဲ့ပြည်ထနာကိုဖြည့်ရှင်ပေးနိုင်မှာဖြစ်တယ်။မိတ်ဆွေကျမတို့ကဖခင်ရဲ့အလိုတော်နဲ့အညီဖခင်ရဲ့လူတွေကဖခင်ရဲ့နိုင်ငံမြန်မာပြည်ဒီဖခင်ရဲ့နိုင်ငံဖြစ်တယ်။အဲ့ဒီနိုင်ငံရဲ့လားယာကိုတက်မှတ်ပေးရမယ်။ဒီနိုင်ငံရဲ့လားယာသည်ဖြောင့်မတ်ခြင်းဖြစ်တယ်ဒီနိုင်ငံရဲ့လားရာသည်က
Jamma Jimpsy, denying a liar the Jue Watch and Pitta, denying a liar the name that Chimpsy, any liar with Jamaru got thumb my amma Pitta. Pablo is a Jamaru the gonging on him, Nijibo, my payak and say, look, tarry thunder money Pitta, any gonging nanga, a gongji, gumjamanang with de la boy and a payatara de dure Pitta, hallelujah, eh to Jamlo, Jamaru the liar with thumbabiro, ye shoo ye, na mana, suit down beyame. Yeshu nama ma dagoshi ye. Yeshu nama di ayakhatin piang lezi ye. Da chen ga Kenya sore nanga ma. Kenya sore nanga ayan siye re nanga mchete. Da me ay nanga ga lure ya, yongchi dure ya. A chee chee su taong le. Ay ma gong li diyao ga piyo re. Tu ha amu lo saong na ma ho bao. Da man lu li diyao ba, lu nge li diyao. Ay me tu su taong ni yin peya to pinyo no pwin piya re. Ngaro nanga ye anagaka. Suit down jin a poma, a miaji mooty day. Payakin the bar one long. A chishu charging machine. Narunanga, yes, he lame. Dadamu, I'll suit down your arms, a beautiful suit down necka. Through Nanga, my deprayer movement, ya, near Jure Kama. I don't tell you, Dime. Africa, Nanga, Chede, Kenya, Nanga. Africa, Nanga, suit down, you down, a mobu, Jamaro, Lumisia, who put me chill like the pitch for me chill, who are since I like, Seka, America, Yaldala, Korea, Yaldala, and you down, I'm hobu. Africa, you suit down, a chinche down. A throw him a suit down, eh? Pay out the king or throw a gore, pay out Lurega, a denying, eh? And I got them a pain, I know, throw some chet tar up, said it, Raja. Pay out the king. ตรุနိုင်ငံပေါ်မှာအခြေရှုကြွားတယ်။နှစ်အနေငယ်နေတဲ့အခါမှာသူတို့ရဲ့ပတ်ဝန်းကျင်ရှိမှာရှိတဲ့နိုင်ငံတွေဖြစ်တဲ့เนาะအဲကျွန်တော်တို့เนาะဇမ်ဇီဘာနိုင်ငံ၊တန်ဇန်နီးယား၊ဆူမာလီယား၊အီသီယိုးပီးယားနိုင်ငံတွေကပြည်စည်းတဲ့နိုင်ငံတွေဖြစ်လာတယ်။မွတ်စလင်နိုင်ငံတွေ၊ခရစ်ယာန်တွေကညံ့မနှိမ့်ဆက်တဲ့နိုင်ငံတွေ၊တပုံနေနဲ့သွေးသွန်းတဲ့နိုင်ငံတွေ၊ကွန်မြူနစ်န
Muslim, no D, Mayongji do Nangani, Atuetun and Nangani, Korean, you touched and Nangani got Wunyan, maybe me, do go payaka taba walon, kakwe beat hard. Every Ocho Yvain Sayama, let me do Communist Ocho Yamoro, three and Nanganga, the Marane, Gangone, Ocho Yi, she did Nangan Pillar. Wow! Tomorrow, let alone you, Gangone Ocho Yi, she, ya, Lojane, Hode Mobula, that's all in Palo Polule. Tomorrow, it downway. Tomorrow, pay a tart hard in Niyama. Pay a the king a load of bees on Buyan, the tomorrow suit down yammy. The Bawa loan pay a can a low lola Buyan, the tomorrow suit down yammy. Amen. Or Yongji Duri and Nene, tomorrow dia million ejare, the other tomorrow winch down mama, a thin or a nene, a million kajare, the other winch down mama, tomorrow satin bureau, pian lay bureau, and a long daddy, set low ya, nangane, nangano, gowns on it, a gongji baby, a lure on it, and ye, the mate ya, dying tomorrow suit down ya. Amen. Jamani, a to do kuchema, a to do what suit down ya. Hallelujah. Tomorrow nangane, a nagaku. No go better on it, and ye. Tomorrow prophet bureau. Gongji Beba, ye shoo nama nai su dao ma, ari nama di nama da garo ye atama, a jimia zong no nama pia de, along dugua su dao ya. Hallelujah. Kirianda lava, she kirianda lava rete. Korianda lava, rianda lava, shirianda lava, kiriada lava. A papia can kuro with Jesus dene. The name of Korean Yamau told him a lure kuro cola pido jam Jesus dene. A yaw chins in a at the dago kuro mazava. Kuro a lolo domuba, kirianda lava, shiriata lava rete. Tenudre at the dama, nangan and nangan of gowns on it to a suit down paper and a downton de la. Kuro a tobi matanga media. Yari to down my mare. Nay a dime, suit down jun dime, Koro Paya, the key, a lure on it, and ye. Koro Nang and me, Anna, so yari, Gongji baby suit down beta de to reach a siba. Payat get the rogo, Koro Gongji baby. Even Gelly de Hadi, Nima Nang and it, oh Nang and the gama, Pianan Poya, a drug, Gamun and many go corruptions and be romuba. Pianmade many go corruptions and be romuba, the Zomasata penny, the yard of your sea, oh many go corruptions and be romuba, Papi at the K, Tori Bema, the Gamun and Luriga, the Wunya Mami Jam, General Gamji Bede, General Nangama, Niam Mama, Lumani, Shiboy and the Gamji Bebare, Luman Niam, Yala Boy and Yeshupia Namanai, Teru Kobare, the Gone Goro Sintali, Alolo Domuba, Teru Jongjibare, Gorodi,
ဖျားသခင်ဖြစ်တဲ့ကိုရောရဲ့အလိုတော်ကပဲဒီမှာဖြစ်တဲ့အကောင်းဆုံးသောအရာတွေဒီမြန်မာနိုင်ငံအတွက်ဖြစ်တယ်လို့ကျွန်တော်တို့ဝန်ခံပါတယ်ဖျားသခင်ကိုရောကိုနေရာပေးပါတယ်ဟိုဟာလေလုယာရာမရှာထာလာပါကိုရောကျွန်တော်တို့ရဲ့အသက်တာယုံကြည်သူတယောက်ချင်းစီရဲ့အသက်တာဖြောင့်မတ်တဲ့အသက်တာတွေမှာအသက်ရှင်ဖို့ရန်အတွက်ကောင်းချီးပေးတယ်သူတို့နဲ့ပတ်ဝန်းကျင်ကလူတွေကိုဖြောင့်မတ်ခြင်းလမ်းတွေကိုခေါ်လာတဲ့လူတွေဖြစ်စေတော်မူပါဖခင်ရခင်တမီးတို့ကိုယ့်ရဲ့ပတ်ဝန်းကျင်ကလူတွေကိုမင်းလျော်ထားပြီးတော့ကိုယ်ကိုယ်တိုင်ရဲ့အသက်တာဖြစ်တယ်လို့အသက်ရှင်တဲ့အထဲကနေလွတ်မြောက်စေတော်မူပါဖခင်ကိုပြန်လဲပြီးတော့အားကိုယ်တော်သူတွေဖျားကင်းကိုရှာတော်သူတွေလူတွေကိုဖျားကင်းချင်ခေါ်လာတော်သူတွေဖြစ်ကိုတော့ဗိတ်သိပ်ပေးတော်မှာအခုကာလမှာ노ထမှုကိုအရင်ကထက်ကျွန်တော်တို့ပို၍လိုပါတယ်노ထမှုကိုအရင်ကထက်ကျွန်တော်တို့မျော်လင့်ပါတယ်ဝိညာဉ်တော်စင်တော်မှာနေရာယူတော်မူပါဟာလေလုယာရာမရှာခါရပါကိုတော်ကိုနေရာပေးပါကြီးဂျေဇုတော်အပေါင်းကိုချီးမွမ်းလက်ယေရှုဖျားနာမ၌ဆုတောင်းပါတယ်ပါအာမင်အာမင်ဟာလေလုယာဖယားခင်အရောက်ချင်းစရိုင်းကိုအခုကာလမှာဗိတ်သိပ်ပြီးတော့အသုံးပြုပါစေမိတ်ဆွေတင်းနေကြမအဖြစ်ဖယားခင်နိုင်ငံတော်ဖယားခင်ပေးထားတဲ့ကျမတို့မြန်မာနိုင်ငံဟာကောင်းကြီးခံစားရမှာဖြစ်တယ်အရောက်ချင်းစရိုင်းဖယားခင်အသုံးပြုပါစေ